အားလုံးပဲမင်္ဂလာပါခင်ဗျာညီမတွေဝေဖြူးချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်ကြီးရဲ့ကျွန်တော်ဒီတင်ဆက်ပေးသွားခြင်းနဲ့ဆယ်လီလူပညာရှင်တွေလေးကတော့ပရိသတ်ကြီးများအတွက်ကေရတ်ကူမှာလှူဒန်းခဲ့တဲ့လူပုံရိပ်တွေကိုပရိသတ်ကြီးအားပြသလာတဲ့ဝန်မှုရွှေရိုးဇနီးမောင်နှံပရိသတ်ကြီးရဲ့ဝန်မှုရွှေရိုးဆိုလိုက်တာနဲ့အသာဖြူဖြူပူပူလေးနဲ့အရင်ချက်စရာကောင်းတဲ့မ
ဘုံမွှေရဲ့အိမ်တော်ဘက်ကလည်းစီးပွားရေးလုပ်ငန်းပေါင်းများစွာကိုပန်ဆိုင်ထားတဲ့ကြွားချမ်းသာသူတရားဆုံးလဲမှာပါဟုတ်ခင်ဗျာဦးမွှေရွှေတို့ဇနီးမောင်နှံဟာအိမ်တော်ကြသွားပြီကလေးကအလှူဒန်းနေများစွာပြုလုပ်နေပြီဒီတစ်ခါမှလည်းမျိုးဆက်တဲ့လူငယ်ဖွံ့ဖြိုးရေးကြရာကခလေးတွေအတွက်မိစနဲ့တနေ့တာအာဟာရဒါနာကိုလှူဒန်းခဲ့ကြတာကိုခုလိုပဲတွေ့ရမှာပါဘုံမွှေရွှေတို့ဇနီးမောင်နှံကတော
ဒီနေ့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 ဒ